Hello guys, welcome back to my vlog. Today ကတော့ချက်ပြီးတော့ပြုံးလွင်ရောက်သွားပြန်ပါပြီ။ဒီတစ်နေ့တည်းနဲ့ပြုံးလွင်3ခေါက်လောက်ရောက်နေပြီဆိုတော့ဆိုင်တွေကလည်းတော်တော်လေးကိုထက်နေပြီ။နေရာတွေကလည်းတော်တော်ဆုံးနေပြီဆိုတော့ဒီဗီဒီယိုလေးကိုတော့ပေါ့ပါလေးပဲဆက်လက်ပြီးတော့ကြည့်ပေးပါအောင်နော်။ပုံမှန်တိုင်းပဲကျွေးတီတို့အိမ်ကနေပြီးတော့မနက်4နာရီလောက်ထွက်ပြီးတော့နေခင်း2နာရီခွဲ3နာရီလောက်ဆိုရင်တော့ပြုံးလွင်တောင်ပေါ်ရောက်ပါပြီ။ကျွေးတီတို့အိမ်ကားနဲ့သွားတဲ့အတွက်ကြောင့်မို့လို့မြန်တယ်လို့ပဲပြောရမှာပေါ့နော်တွေ့တီတို့2နာရီခွဲ3နာရီလောက်ရောက်သွားတဲ့အတွက်ကြောင့်မို့လို့ဘယ်မှမလဲပဲနဲ့အဲ့ဒီနေ့တရက်ကိုနားပြီးတော့နောက်နေ့မနက်မှတွေ့တီတို့စပြီးတော့ထွက်ခဲ့ပါတယ်မနက်စာကိုတော့ထုံးစံအတိုင်းချယ်ရီလမ်းပေါ်ကခြုံချင်းခောက်ဆွဲဆိုင်မှာပဲစားခဲ့ပါတယ်ဒုတိယတစ်ခေါက်စားတော့မို့လို့လားတော့မသိဘူးနည်းနည်းလေးတော့ဤလာတယ်တွေ့တီတို့အနေနဲ့တော့နောက်တစ်ခေါက်တော့ထပ်ပြီးတော့သွားစားပြမဲ့ဆိုင်ထဲမှာတော့မပါတော့ဘူးပေါ့နော်သူကဈေးလေးတွေကလည်းမနှက်စာအနေနဲ့ဆိုနည်းနည်းလေးမြင့်နေတဲ့ပါတော့လူနည်းနည်းလေးစားရုံနဲ့9000 6000လောက်ကြတော့နေ့လည်သာစားရင်တော့ပို့အဆင်ပြေမယ်လို့တော့ထင်ပါတယ်ကျွတ်တီရောပုံမှန်စားနေကြမှလားအဆက်နဲ့မတူဘဲနဲ့သူကထုံဆက်ကိုမှဘလို့ဂျုံခောက်ဆွဲရတာလေးဆိုတော့မစားဘူးတဲ့သူဆိုလို့ရှိရင်တော့ try ကြည့်သင့်ပါတယ်လူကြိုက်တော်များပါတယ်အစားနေတဲ့သူတွေဆိုလို့ရှိရင်တော့2ယောက်တစ်ပွဲလောက်စားဖို့တော့ကမန်းလုပ်ပါတယ်။ဘာလို့ဆိုတော့တွေ့တီတို့1ယောက်တစ်ပွဲမှာပြီးတော့1ယောက်မှမကုန်ကြပါဘူး။မနှဲစားရပါတယ်။မနှက်စာစားပြီးတွေ့တီတို့မျိုးရှောင်းလန်းကနေအမြဲတမ်းသွားပြစ်အမြဲတမ်းလူပြစ်နေတဲ့ဘုံကြီးကျောင်းလေးကိုဝင်ခဲ့ပါသေးတယ်။ဘုံကြီးကျောင်းလေးကိုတော့တွေ့တီတို့မျိုးရှောင်းလန်း3မိုင်ကနေလာရပြီးတော့နည်းနည်းလေးတော့အတွင်းထဲဝင်ရပါတယ်။သူနဲ့မျက်နှာချင်းဆိုင်မှာပန်းသစ္စာဆိုတဲ့ပန်းချံလည်းရှိပါတယ်ဒါပေမဲ့အခုလက်ရှိတော့မဖွင့်သေးဘူးပေါ့နော်ဘုံကြီးကျောင်းမှာလည်းနှစ်တိုင်းတရားပွဲတွေတရားစကန်တွေလောက်တာမို့လို့အေးစီတရားအားထုတ်ခြင်းတဲ့သူတွေဆိုလို့ရှိရင်ဒီဘုံကြီးကျောင်းလေးကိုလာလို့ရပါတယ်ကဲအဲ့ဒီမှာတော့နာမည်ကအကြည့်ပြဟိုကနေအကြည့်ပြေဖြစ်သွားပါပြီ။ဒီရတာဟိုကြောက်မှလည်းကြောက်ပြတာ။ကြောက်လို့ကြောက်မှာမဆန်းလို့ပြေပါဘုံဘုံကြီးနဲ့ကတော့တွေ့တီတို့ဗုဒ္ဓဂါအနေတစင်ရေးဆက်ပါပြီးတော့အလောင်းတော်ကတ္တဖမုံငါကျောင်းကနေမှဒီပြုံးလင်ကျောင်းရောက်တဲ့အထိကိုအမြဲတမ်းလူပြစ်ပါတယ်နေပူတာကတော့တောင်ပေါ်နေမှုလို့လားတော့မသိဘူးအပြင်မထွက်နိုင်အောင်ပူတယ်ဒါပေမဲ့အရိပ်ထဲရောက်သွားလို့ရှိရင်တော့အေးနေတာပါပဲဒါကတော့ကျောင်းပေါ်ကနေလှမ်းမြင်ရတဲ့ view လေးနဲ့ဟိုဘက်မျက်နှာချင်းဆိုင်မှာဆိုလို့ရှိရင်ပန်းသစ္စာဆိုတဲ့ပန်းကြံကြီးလည်းရှိပါသေးတယ်ကျွတ်တီတို့ဘုန်းကြီးကျောင်းကအပြန်ညနေဆောင်ကိုစနေတင်ဦးနေဖြစ်တဲ့အတွက်ကြောင့်မို့လို့အီဂါဒန်လားမသိဘူးအဲအီဂါဒန်ကိုလည်းသွားခဲ့ပါသေးတယ်သူကစနေတင်တွေပဲလောက်တာဖြစ်ပြီးတော့မုတ်ဆဆန်းလေးတွေလည်းရတာမို့လို့တွေ့တီလိပ်စာလေးကိုတော့စားအောင်မှရေးပေးထားပါမယ်ပြုံးလေရောက်တော့မှရန်ကုန်မှာထုံးမွေးရတဲ့အင်ကြီးအနွေးတွေရှိသမျှအကုန်လုံးထုတ်ဝေပြီးတော့တပုံထုံမှမရိုက်ခဲ့ရပါဘူးနောက်နေ့မနက်မှာတော့တွေ့တီတို့အလုပ်ကိစ္စနဲ့မန္တလေးကိုဆင်းရင်ပြုံးလင်ပြန်အတက်လမ်းမှာရှိတဲ့စားသောက်ဆိုင်လေးမှာလည်းဝင်စားခဲ့ပါသေးတယ်။အရန်စားလို့လည်းကောင်းပါတယ်။ထိုင်လို့လည်းကောင်းပါတယ်။လိပ်စာလေးကိုတော့တွေ့တီစာလေးနဲ့ရေးပေးထားပါမယ်။ဒါကတော့အပြန်လမ်းကိုမြေပုံကကြည့်ရင်လည်းပြင်စာကပြန်မယ်ဆိုပြီးပြန်လာပို့ဝေးသွားပါတယ်။အဲ့ဒီတနေ့ကုန်တော့ပင်မန်းတာနဲ့နားပြီးတော့နောက်နေ့မှာတွေ့တီတို့ပကံသွားမယ်ဆိုရုတ်တရက်အကြံရပြီးပကံကိုထွက်လာခဲ့ပါတယ်။အဲ့ဒီမှာကန်ကလည်းကောင်းကျင်တော့ကျမောက်တောင်ဆယ်ရီကြော်ရမ်းနဲ့တိုးပြီးတော့တွေ့တီတို့6နာရီလောက်ကားပေါ်မှာတောင်တင်ခဲ့ပါတယ်ကျူးစားပြီးစောင့်ပါတယ်ကားပေါ်မှာလည်းပုံစံမျိုးစုံနဲ့စောင့်ပါတယ်မုတ်တွေလည်းစားပါတယ်ဒါပေမဲ့ညနေ6နာရီကျော်သွားပြီးအရန်မှောင်လာတဲ့အချိန်မှာကားပေါ်မှာအဲ့လိုအဆင်မပြေတာနဲ့တွေ့တီတို့အဲ့ဒီကြောက်ပတောင်လန်းကနေပြီးတော့မိထီလာကိုပြန်ဆင်းခဲ့ပါတယ်တခုကောင်းသွားတာကတော့တွေ့တီတို့တစ်ခါမှမရောက်ဘူးတဲ့မိထီလာမျိုးပထမဆုံးရောက်ခဲ့ပါတယ်မိထီလာကန်ကိုလည်းတွေ့ခဲ့ရပါတယ်အဲ့ဒီညမှာတော့တွေ့တီတို့မိထီလာမျိုးပေါ်ကအဆင်ပြေတဲ့ဟိုတယ်ကိုတဲပြီးတော့နောက်နေ့မနက်မှာတော့ကြောက်ပတောင်းလမ်းကိုပြန်သွားမယ်ဆိုပြီးတော့အားမွေးနဲ့အိတ်ခဲ့ပါတယ်
ဘာမှမသိသေးတဲ့အချိန်ကြောက်ပတောင်းလန်းရေပြန်ကြပြီဆိုပြီးတော့ပျော်နေတဲ့အချိန်ပေါ့နော်ဒီဆိုင်လေးဆိုလို့ရှိရင်လည်းမိတ်ချီလာပေါ်မှာ breakfast လေး lunch လေးတွေစားလို့ကောင်းတဲ့ဆိုင်လေးဖြစ်ပါတယ်ဒါပေမဲ့ဈေးနှုန်းလေးတွေကတော့အနည်းငယ်များလို့တူတီကတော့စားပူးကြည့်ခြင်းနဲ့ try ကြည့်ခြင်းတဲ့သူတွေအတွက်တော့လိပ်စာလေးကိုတင်ပေးထားပါမယ်ဒါကတော့မနက်ခင်းပိုင်းမှာမြင်ရတဲ့မိတ်ချီလာကန် view ပဲဖြစ်ပါတယ်အဲ့လိုနဲ့မောင်းရင်းနဲ့လက်ပံပြားထိရောက်ပြီးတော့နောက်ဆုံးရေလဲမကြတဲ့အဆုံးအကုန်လုံးလက်လျှော့ပြီးတော့ပြန်လာရင်းနဲ့မိတ်ထီလာမှာထမင်းပြန်ဝင်စားခဲ့ပါတယ်အဲ့ဒါနဲ့ပကံမသွားလို့ပူပူနဲ့မန္တလေးကနေပြီးတော့အရန်နာမည်ကြီးတဲ့မလာဘဲဆက်ကိုဝယ်စားခဲ့ပါတယ်ရန်ကုန်ထက်တော့ဈေးသက်သာတယ်ဒါပေမဲ့တွေ့တီရဲ့ taste အနေနဲ့တော့ရန်ကုန်ကဟာကိုပို့ပြီးတော့ကြိုက်တယ်တွေ့တီလိပ်စာလေးတော့တင်ပေးထားပါမယ်နောက်နေ့မှာတော့တွေ့တီတို့လက်သေးလေးလေးနည်းနည်းလှုပ်ချင်တာနဲ့ Ruby မနားမှာရှိတဲ့ဆိုင်လေးတစ်ဆိုင်ကိုသွားခဲ့ပါတယ်။အဲ့ဆိုင်လေးလည်းအရန်ကောက်ပါတယ်ဒါပေမဲ့တွေ့တီလိပ်စာမထည့်ပြီးတော့ဆိုတာကသူတို့က10လပိုင်းကုန်လို့ရှိရင်ဆိုင်လေးဖြုတ်တော့မှာလို့ပြောလို့တွေ့တီဘာမှမထည့်ပြီးတော့ပါဘူးဒါပေမဲ့အရန်ကောက်တဲ့ဆိုင်လေးပါအဲ့လိုပဲအိမ်ရအမနဲ့တွေ့တီနဲ့အောက်ဖစ်ကစုပ်ပြတ်တတ်နေအောင်လက်သေးလာနေမှာတွေ့တီလောက်ထားတဲ့ဆက်လေးဆိုလို့ရှိရင်အတူကိုကြောင်းမုံနဲ့ကတ်တာကိုမှ9ချောင်းကို18000ပဲကြပါတယ်အဲကနေတစင်တွေ့တီတို့ချီတီသမင်းစားဖို့ထွက်ခဲ့ပါတယ်ပထမ vlog မှာလည်းပါပြီးသားဖြစ်တဲ့ဆိုင်လေးအရန်စားလို့ကောင်းပါတယ်ဆိုင်နာမည်လေးနဲ့လိပ်စာလေးကိုလည်းတွေ့တီထပ်ပြီးတော့ဗီဒီယိုလေးမှာရေးပေးထားပါမယ်သူကလက်နဲ့စားလို့ရှင်ပိုရတာရှိပါတယ်တီတီတို့ကတော့ဟင်းကအရန်များလို့2ယောက်တပွဲနဲ့လောက်ပါတယ်ပြီးလို့ရှိရင်အရန်ဟင်းတွေကလည်းအများကြီးချတာပြီးပြီးတော့အရသာလည်းအရန်ရှိပါတယ်အဲ့ကနေတစင်အိမ်နဲ့အနီးဆုံးဖြစ်တဲ့နင်းစီချောင်းပဲထပ်သွားခဲ့ပါတယ်နင်းစီချန်ကနေပြန်ပြီးတော့တွေ့တီတို့တခါတည်းအိမ်မှာပဲပြန်လာလိုက်ပါတယ်။နောက်နေ့မနက်စာကိုတော့တွေ့တီတို့ကဖေး99မှာပဲစားပြီးတော့အဲကနေတဆင့်မျက်မမြင်ချောင်းကိုသွားခဲ့ပါတယ်။တွေ့တီတို့သွားလူခဲ့တဲ့မျက်မမြင်ချောင်းလေးကဖះကြီးရဲ့ဘေးနားကနေပြီးတော့ဝင်ရတဲ့လမ်းလေးမှာရှိပါတယ်။ညမမြင်ချောင်းလေးမှာတော့သူကကိုလူချင်းတဲ့နေ့ဒါမှမဟုတ်ကိုလူချင်းတဲ့နေ့လေးကိုရက်လေးတလားသို့မဟုတ်တစ်ပတ်လောက်စောပြောပြီးတော့တွေ့တီတို့ဥမာနေ့လဲစာကျွေးခြင်းနဲ့ညစာကျွေးခြင်းနဲ့ဒါမှမနက်စာကျွေးခြင်းနဲ့ဆိုပြီးတော့ပြောပြီးတော့လာရောက်လူတန်းလို့ရပါတယ်အဲကနေပြီးတော့တွေ့တီတို့အင်ကြီးဝင်လဲပြီးတော့ကန်တော်လေးကိုသွားခဲ့ပါတယ်အဲ့ဒီညရဲ့ပလန်လေးကတော့တွေ့တီတို့ point ဘားမှာထိုင်ပြီးတော့အဲ့ကနေတဆင့်ပြင်းနေအမျိုးသားကန်တော်ကြီးဥယျာဉ်မှာလှုပ်တဲ့ပွဲကိုဝင်မယ်ဆိုပြီးတော့ပလန်ထားပါတယ်ထိုင်စရာနေရာလေးတွေကလည်းပုံစံဆန်းဆန်းလေးတွေနဲ့နောက်ဆုံးခုံရွေးနဲ့လမ်းမတန်းခုံဝဲထိုင်ဖြစ်သွားပါတယ်စားတောက်လေးတွေကလည်းကောင်းပြီးတော့ရန်ကုန်ကဘားရီနဲ့ရှင်လို့ရှိရင်တော့နည်းနည်းလေးတော့ပူသက်တာရလို့ခံစားရပါတယ်ပဇွန်စိမ့်တုပ်လေးစားရင်လည်းအတွေ့အထိလိပ်စာလေးကိုတော့စာလေးမှာရေးပေးထားပါမယ်အ
ည်းနည်းလေးမိုးချုပ်ပြီး9နာရီလောက်လဲထူတော့တွေ့တီတို့ကန်တော်ကြီးကိုစပြီးတော့တန်းစီခဲ့ပါတယ်ကားတွေကတော့အများကြီးပါပဲကားဝင်ကြီးနဲ့နေဆိုလို့ရှိရင်တွေ့တီတို့လူတစ်ယောက်ကို9000ကျန်နဲ့ကားတစ်စီးကို1000လားမသိပေးခဲ့ရပါတယ်သူကအတွင်းထဲမှာတော့ရိုးရိုးဈေးအောင်ပွဲတော်ပုံစံလိုမျိုးပဲပေါ့နော်တွေ့တီကတော့အစားကမီးထွန်းပွဲတော်ဆိုတော့မီးတွေအများကြီးထွန်းလာမယ်ထင်တာမီးကအဲ့ဒီတော့ကပဲထွန်းလာတာအဓိကသူတို့အသားပေးခြင်းတဲ့ຢာကတော့တွေ့တီအထင်မှာတော့ဒီချိုးပွဲနဲ့ဈေးအောင်ပွဲတော်လို့တော့ထင်ပါတယ်နောက်နေ့မနက်မှာတော့တွေ့တီတို့ပြန်ပါပြီအပြန်မနှက်စာကိုတော့တွေ့တီတို့ကဖေးနိုင်မှာပဲဝင်စားပြီးတော့အိမ်ကအမကလိုက်ပေါ်ရင်လည်းငိုပါတော့တယ်ပြီးတော့ဘာမှမဟုတ်နောက်2ရက်လောက်လဲကြာအောင်သူရန်ကုန်ရောက်လာပါတယ်မငိုပါနဲ့လောက်အားပါပေးတာတက်တာ တီရိုပြန်တဲ့ရက်ကသတင်းကြိုရုံပရက်နဲ့ကွက်တီတိုက်နေပြီးတော့ကားရီကတော့အသွားဘက်မှာတော့တော်တော်လေးကိုကြက်နေပါပြီပြီးလဲပြီးတော့အပြန်ဘက်မှာပါချက်ပါတော့တယ်တိုးဂိတ်မှာဆိုလို့ရှိရင်ကားတွေနေတော့မဟုတ်ဘူးတွေ့တီကတော့အဲ့လိုနေတွေကိုလုံးဝအသွားအပြန်မလုပ်ဖို့ recommend လုပ်ပါတယ်အကယ်၍ကိုကဝန်ထမ်းအကြောင်းသားဆိုရင်တော့အဲ့ဒီကတော့မဖြစ်မနေသွားလို့ရပါမယ်ဂျာရက်ရွေးချယ်လို့ရတဲ့သူတွေကတော့ဂျာရက်ကိုရွေးချယ်သင့်ပါတယ်အဲ့ကနေချက်ပိတ်ရတာအားမရတော့တွေ့တီတို့ဆွာချောင်းရောက်တော့ထပ်ပိတ်ပါသေးတယ်တရားကတစ်ဖက်ကျိုးသားတာအတွက်ကြောင့်မလို့တစ်ဖက်သေးကိုအသွားပြန်မျှပေးရတာဖြစ်လို့တွေ့တီတို့တနားရီကြော်လောက်တော့စောင့်လိုက်ရပါသေးတယ်အဲ့ကနေဆိုင်မစင်ပုံမစင်ရန်ကုန်သားလေးရောက်ခံနေရောမိုးရီရွာပါလေရောအဲ့နေ့တနေ့ကုန်လုံးဝအဆုံကြရက် At least I've arrived home safely so ကျေးဇူးတင်ပါတယ် vlog လေးကိုလည်းအဆုံးထိကြည့်ပေးလို့နောက် vlog လေးတွေမှာထပ်တွေ့ပါမယ်